မင်္ဂလာပါပရိသတ်များရှင်အနုပညာလောကမှာနှစ်ပေါင်း30ကျော်ကြာရပ်တည်လာပြီးအောင်မြင်မှုခိုင်မာရရှိထားတဲ့မင်းသားကြီးနေမျိုးအောင်ဟာပြီးခဲ့တဲ့ကယ်မီထူးချွန်စုပေးပွဲကြီးမှာတော့သူမျှော်လင့်တောင်းတခဲ့တဲ့အောင်မြင်မှုမှတ်တိုင်တစ်ခုကိုစိုက်ထူနိုင်ခဲ့ပါတယ်။ဒါပေမဲ့လူများရှင်းမှာပြုံးပြုံးရွှင်ရွှင်ရှိနေတဲ့သူ့ရဲ့မျက်နှာထက်မှာဖုံးကွယ်ထားတဲ့ဝမ်းနည်းမှုတွေရှိနေမယ်လို့ဘသူကထင်ထားခဲ့မှာလဲ။ဒီကနေ့မှာတော့ကယ်မီဂုဏ်ပြုပွဲမှာမင်းသားကြီးနေမျိုးအောင်ဘာကြောင့်ရှိုက်ကြီးတငယ်ငိုကြွေးခဲ့ရလဲဆိုတဲ့အကြောင်းရင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မင်းသားကြီးနေမျိုးအောင်ဟာအမှုပညာလောကတွေကိုစတင်ခြေချခဲ့တာအခုဆိုရင်တက်တန်းနှစ်30ကျော်ကြာမြင့်ခဲ့ပြီဖြစ်ပါတယ်။ဒီကာလပတ်လုံးသူဟာဇက်ကားပေါင်းများစွာပါဝင်တရုပ်ဆောင်ရင်အမှုပညာလမ်းကြောင်းပေါ်မှာခက်ခက်ခဲခဲရှောင်လန်းခဲ့ရတာပါ။အနုပညာရှင်တယောက်ရဲ့ဘဝမှာအမြင့်ဆုံးဆုလို့သတ်မှတ်ထားတဲ့ကယ်မီရွှေစင်ရုပ်ထုကိုတော့အခုမှပထမဆုံးချိန်ပိုင်ဆိုင်နိုင်ခဲ့တာဖြစ်ပါတယ်။တကယ်တော့နှစ်30ကျော်မှပထမဆုံးရရှိခဲ့တဲ့ဆုဖြစ်တာကြောင့်နေမျိုးအောင်ရဲ့ဘဝမှာအပျော်ရွှင်ဆုံးကြည်နူးရဆုံးအချိန်ဖြစ်နေမှာပါ။ဒါပေမဲ့အောင်မြင်မှုရဲ့ရတာကိုအပြည့်အဝခံစား권ရဖို့သူ့မှာခွင့်ရမရှိခဲ့ပါဘူး။ရုပ်ရှင်စည်းရုံးကကျင်းပပြုလုပ်တဲ့အကယ်ဒမီဂုဏ်ပြုညစာစားပွဲမှာတော့မင်းသားကြီးနေမျိုးအောင်ကပရိသတ်တွေမြင်တွေ့နေကြပုံစံမျိုးမဟုတ်ပဲတိတိတတ်တာဝမ်းနဲ့ပူဆွေးနေတာကိုတွေ့ရှိခဲ့ကြရပါတယ်။အဲ့ဒီနောက်မှာတော့သူဟာစိတ်ကိုမထိန်ထားနိုင်တော့ပဲလူများရှိမှရင်ရှက်ကြီးတငယ်ငိုကြွေးမိခဲ့တာပါပဲ။သူ့ကိုခုလိုပြုံးလဲတွန်းစေတဲ့အဓိကအကြောင်းရင်းကတခြားမဟုတ်ပါဘူး။သူ့ဘဝရဲ့အောင်မြင်မှုကြီးကိုရရှိနေချိန်မှာဘေးနားမှာတူရှိမနေနိုင်တဲ့သူ့ရဲ့သားကြီးကြောင့်ပဲဖြစ်ပါတယ်။မင်းသားကြီးနေမျိုးအောင်ရဲ့သားဖြစ်သူဟာဇနီးဖြစ်သူ DJ Violet နဲ့အတူလက်ရှိမှာထောင်ဒဏ်ကျခံနေရတာဖြစ်ပါတယ်။ဘဲဖေမစုံမိမိသားသမီးအောင်မြင်ရင်ဝမ်းသာတယ်လို့မိမိအောင်မြင်တဲ့ချိန်မှာလည်းသားသမီးတွေနားမှာရှိနေစေချင်တာတဘာဝပါ။နေမျိုးအောင်ဟာသူ့ဘဝတစ်သက်လုံးမျှော်လင့်ခဲ့ရတဲ့စုကြီးကိုရရှိခဲ့ပေမယ့်တစ်ဖက်မှာတော့သားဖြစ်သူရဲ့အခြေအနေကြောင့်ရင်ထဲမှာမချိမဆန့်ခံစားနေရတာဖြစ်ပါတယ်။မိသားစုစုံလင်တဲ့ဂုဏ်ပြုပွဲကိုတက်ရောက်ပြီးပျော်ရွှင်စရာမှတ်တရတွေဖန်တီးခြင်းခဲ့ပေမယ့်တားဖြစ်သူကချုံနှောင်နေကြားမှာရောက်ရှိနေတဲ့အတွက်မင်းသားကြီးဟာယူကျုံးမရဖြစ်ခင်အားရှာပါတယ်။အကယ်ဒမီရွှေစင်ရုပ်ကိုကင်ထားတဲ့လက်တွေဟာတုံရင်နေခဲ့ပြီးမျက်ရည်တွေကြားကနေသူ့သားကိုလန့်ဆွတ်နေခဲ့တာဟာပွဲတန်လာသူတွေအားလုံးကိုစိတ်မကောင်းဖြစ်စေခဲ့ပါတယ်။ဒါဟာလူပညာရှင်တယောက်ရဲ့ဘဝမှာအောင်မြင်မှုနဲ့ဝမ်းနည်းမှုတွန်းတွဲနေတဲ့ခါတိနာတဲ့ဖြစ်ရပ်တစ်ခုလို့တောင်ဆိုရမှာပါ။ဘာပဲဖြစ်ဖြစ်မင်းသားကြီးနေမျိုးအောင်ဟာအခုလိုခက်ခဲနေကြကနေသူ့ရဲ့အမှုပညာလုပ်တွေကိုဆက်လက်လုပ်ကိုင်နေဆဲဖြစ်ပါတယ်။အမှုပညာတက်တန်းအနှစ်30ကျော်မှရရှိခဲ့တဲ့ကယ်ဒမီဆုအတွက်ဂုဏ်ယူသလိုမကြခင်မှာလည်းမိသားစုစုံလင်နဲ့ပြန်လည်ဆုံတွေ့နိုင်ပါစေလို့ဆုတောင်းပေးလိုက်ရပါတယ်နော်။